အားလုံးမင်္ဂလာပါကျွန်တော်နာမည်ကတော့ဇန်မီမြတ်ပါကျွန်တော်ဒီနေ့မှာတော့ကျွန်တော်ရဲ့အရင်မန်ခွတ်ဝေါ်ကြီးကိုလိုက်ပြပေးပါမယ်ခင်ဗျာဒါတော့ကျွန်တော်မရှိပဲစောက်ထားတဲ့မန်ခွတ်ဝေါ်ကြီးပေါ်တော့ဒီတော့ကျွန်တော်တို့တွေไลฟ์ရှာကြရအောင်ဒီမီးပိုတွေကဒီအားတွေအားလုံးလုံးဝတော့ကကျွန်တော်မန်ခွတ်အရင်တော့မရှိပဲနဲ့စောက်ထားတာပါဒါအခုရှိနေတာကတငယ်ချင်းတို့ကိုပြချင်လို့ပါဒီတော့အဲ့ဒီဝေါ်ကြီးကကျွန်တော်အဆောင်တော့ကျွန်တော်စက်တေးမရှိရဲ့ဝေါ်ကြီးပဲဖြစ်ပါရဲ့အမြောက်လဲကျွန်တော်ဝေါ်ကြီးကိုဖောက်ခွဲသေးပါရယ်ခင်ဗျာတဲ့ဒီတော့ဒါကြဒီမှာဒီမှာဟာကျွန်တော်ရဲ့ဝေါ်ကြီးပါဒီမန်နေတော့ပတ်တည်းအရန်ကြပါရယ်ဒီဥရိယလဲကျွန်တော်ယူထားပါကျွန်တော်ဟိုကလုပ်ပြီးယူထားပါဂိမ်းကိုစီပြောင်းယူထားပါတော့ချီပြီးယူထားပါဥရိယဒါပေမဲ့အသားရေစာအုပ်တွေကြည့်ရေအားရကျွန်တော်လုံးဝမချီပါဘူးချီရဆိုရတဲ့ဥလေးပဲချီရပါဘာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ကိုပြောပဲမယ်ကျွန်တော်ဒါလုံးဝမချီထားပါဘူးဒါပေမဲ့ချီခဲ့ဆိုရင်လည်းကျွန်တော်ဗီဒီယိုအတွက်ကျွန်တော်ချီရပါလို့ပြောချင်တယ်ဟဲ့ဒီတော့အားလုံးပဲကျေးဇူးပေးရကျေးဇူးတင်ပါတယ်နော်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်တကယ်ချင်းတို့ရေဒါနေ့စကင်ပြောင်းလိုက်အောင်မယ်အမ်ပြောင်းလဲမြောက်ဟာနောက်ရေမှာပြန်လို့ရမယ်တကယ်ကျွန်တော်ရေဘိုင်ဘိုင်